ယုတ်လက်စတိုင်ကိုကြည့်ရှုနေကြတော့ပိဋကဒီအားလုံးရဟန်းရှင်သူပြုစုအားလုံးမင်္ဂလာရှိသောခရစ်တော်2023နှစ်သစ်ကြီးနဲ့အတူဘေးရန်ခတ်သိမ်းအပူတော်ကခတ်သိမ်းမကောင်းတာမှန်သမျှကင်းစင်ပြီးချမ်းသာဒုက္ခကောင်းကျိုးမှန်သမျှနှစ်သစ်နဲ့အတူပြည့်ဝကြပါစေ2023ဆိုတာနောက်နှလုံးတွဲဘဝနှစ်နဲ့သုံးနဲ့တန်းတင်းလာနဲ့အင်းကနေပေအသီးသီးမှာကံကောင်းတဲ့နှစ်လို့မှတ်ထားအားလုံးပေါင်းကြရလဲခုနှစ်ပျော်ရွှင်သားရအမှုပညာကံကောင်းတဲ့နှစ်အဲ့နှစ်သစ်မှာဖြစ်ပေါ်လာမဲ့ကံကြမ္မာအဆိုးကောင်းနေဆန်းနေရသည်ဘွားကြီးသူ့လနဲ့သူ့သူ့ရဲ့နဲ့သူပျော်ပြမကာလာရာသီဘွားကြီးဆိုဒီဇင်ဘာ20နှစ်ဇန်နဝါရီ20ကြားမှာမွေးဖွားသူတွေဖြစ်တယ်ဒီရာဒီဘွားတွေကယခုကာလတွေမှာတက်တက်ကြွကြွပြောင်းပြောင်းလဲလဲရှိသလိုအတိုက်ခံတွေတော်တော်များတဲ့ကာလမွေးနေ့မွေးရက်မွေးလကလည်းကြုံတယ်နှစ်ဦးကလည်းကြုံတယ်မိမိလုပ်နေကြလုပ်ငန်းတွေကြီးပွားချမ်းသာတိုးတက်သလိုဖုံးကံတွေတကူးတွေကြီးပွားတာအထောက်အပံ့တွေရတာအကူအညီတွေရတာပျော်ရွှင်တာကြားမကြီးကောင်းတာခရီးကောင်းသွားတာအလှူတွေလှုပ်ရတာအလှူမင်္ဂလာကိစ္စတွေပေါ်တာအေးရနေထိုင်ခရီးကုမ္ပဏီအလုပ်နေရတာရတာတစ်ဖက်ကအဲ့ဒါကိုမနာလို့ဖြစ်ပြီးတော့အချင်းချင်းတွေတားတွေတမီးတွေတပည့်တွေမောင်နှမတွေရွှေတွေမျိုးတွေအတိုက်လို့တာအဲ့အပြင်တစ်ခါတစ်ဖက်ကကိုယ်နဲ့ဘဝတူအတန်းတူ level ချမ်းသာမှုဆင်းရဲမှုရှိတဲ့လူကမလိုတာအဲ့ရံများအတိုက်ခံတဲ့ကံကောင်းတဲ့အချိန်တင်တာဒီကန်ဖရိုက်တွေလည်းအောင်ပါနိုင်ငံသားလူမျိုးသားတွေကလည်းကုညီပါအဲ့တော့ဘာလို့ရမလဲအတိုက်ခံနေရှင်းသွားပြီးအသားကြီးပဲကံကောင်းအောင်ငါကြည့်စည်းတကောင်ပေါ့ကာကရစ်လူငါမာလာငါလူငါကြော်ကြော်မကြော်ရင်ကင်းရွှေသားကိုပကံတဲ့ထက်ငွေရ1000ရရ5000ရရထမင်းနဲ့ရှင်းရတဲ့မိသားစုအဲမိသားတစုရှိဦးယူသွားပကံလည်းပြေးပခက်အဲငါးကြော်ကြီးလည်းပြေးပခက်ငွေ1000လည်းပြေးပခက်ကြာတဲ့ထမင်းလည်းပြေးပခက်ဖြစ်နိုင်အဝတ်စားတစ်စုံပါယူသွားအလုလုလာအဆိုရန်ဒီအားလုံးကင်းသွားပြီးကြီးကြီးကျယ်ကျယ်ထပြီးကံကောင်းလိုက်မယ်ဝေးရမယ့်အဝတ်တရားတော့အနတ်နဲ့အနီရလွယ်ပြီးကြာနာဝတ်ပါထီထိုးခြင်းနှစ်၄ရှစ်အတွဲလိုက်ထီထိုးပါဘဲသောသောဘဲလာလာနမောတတဘဂဝါတော်အထာတော်တမန်တမုဒ္ဒတနမောတတဘဂဝါတော်အထာတော်တမန်တမုဒ္ဒတအားရရွတ်စုပါဘုဒ္ဓောဘုဒ္ဓောဘုဒ္ဓောအားရရွတ်လည်းရတယ်အငွေမဖြစ်မနေလူချင်းခွေးခုငါးငှက်အလာကြီးလှုပ်လဲလှုပ်ကျွေးလဲကျွေးအလုံးတာတာယာနဲ့နှစ်တက်မှာတစ်နှစ်လုံးကံကောင်းသွားတာတွေ့ရပါတယ်ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပပရိသတ်ကြီးနှစ်တက်နဲ့အတူကံကောင်းကျမ်းမာချမ်းသာလူရာဌာနပြည့်ဝမိသားတစုလုံးတတိုင်းပြည်လုံးတစ်ကမ္ဘာလုံးကံကောင်းကြပါစေ